မင်္ဂလာပါရှင်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရွှေလုံငန်းရှင်တချို့ဖမ်းဆီးခံရပြီးနောက်အခောက်ရွှေရောင်းဝယ်မှုရပ်ဆိုင်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်တွင်းရွှေစည်းကွက်မှာဈေးနှုန်းမတိမငြိမ်ဖြစ်အောင်လုပ်တဲ့ရွှေလုံငန်းရှင်တွေနဲ့ပွဲစား22ဦးကိုဖမ်းဆီးစစ်ဆေးနေတယ်လို့စစ်ကောင်စီကထုတ်ပြန်ကြေညာပြီးနောက်ပြည်ပစည်းကွက်မှာအခောက်ရွှေရောင်းဝယ်မှုတွေရပ်ဆိုင်းနေတယ်လို့ရွှေရောင်းဝယ်လုပ်နေသူတဦးကဇွန်လ4ရက်နေ့မှာပြောပါရယ်။အတိတ်ကအလုံးလုံးနေတဲ့သူတွေရက်ဆိုင်သွားတော့အောက်မှာအလုံးလုံးနေတဲ့သူတွေလည်းရက်သွားတဲ့သဘောပဲကျွန်တော်တို့ဆိုဆိုင်လုံးဝမဖွင့်နိုင်ဘူးမြို့ထဲကဒိုင်ကြီးတွေအယောင်းဝယ်ရက်သွားတဲ့အတွက်အောက်ကဆိုင်တွေပါအလုံးအယောင်းဝယ်ရက်သွားတဲ့ဈေးကွက်ပြတ်သွားတဲ့သဘောပဲအယောင်းဝယ်လုံရတာအောက်ခြေမှာပါဇက်တိုက်အယောင်းဝယ်ပြတ်သွားတဲ့အတွက်အခက်ခဲတွေတော့ဖြစ်သွားတယ်ဟုပြောပြပါတယ်ပြည်တွင်းရွှေဈေးကွက်မှာအခောက်ရွှေတစ်ချပ်သားကို56သိန်းထိရောက်ရှိခဲ့ပြီးနောက်စစ်ကောင်စီကရွှေလုပ်ငန်းရှင်တွေကိုဖမ်းဆီးစစ်ဆေးတာတွေလှုံ့ဆော်လာတာပါဒီလိုလှုံ့ဆော်နေပေမဲ့ရွှေဈေးကတော့တိတိတသာကျမလာဘူးလို့ရွှေလုပ်ငန်းလုပ်ကိုင်နေသူနောက်တဦးကပြောပါရယ်ဒီအပိုင်းကိုရွှေဈေးကွက်မဖွင့်မှုကြိုက်ရောင်းကြိုက်ဝယ်ဖြစ်သွားပြီး50သိန်းခွဲလောက်ရှိတဲ့ရွှေဈေးကအရန်ကြီးသွားတာမရှိပါဘူးအရန်ကြီးကျသွားတာမရှိပါဘူးဘယ်လိုပဲပြောပြော50အထက်မှာပဲရှိတယ်ရွှေတုံးရောင်းတဲ့ဆိုင်တွေကအကုန်ပိတ်ထားတယ်ရွှေဈေးကွက်ဈေးနှုန်းမဖွင့်တော့ရွှေဈေးကိုမတိရတော့အရောင်းဝယ်အလုံးမဖြစ်ကြတော့ဘူးဟု၎င်းကပြောပါတယ်ပြည်ပရွှေဈေးကွက်တွေဈေးမဖွင့်နိုင်ပေမဲ့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းရဲ့ဇွန်လ4ရက်နေ့ကသတ်မှတ်ထားတဲ့ရွှေဈေးနှုန်းကတော့ကျပ်49သိန်းနီးပါး48သိန်း9000ကျပ်ရှိပါတယ်ရွှေဈေးမတည်ငြိမ်အောင်နောက်ွယ်ကလှုပ်ဆောင်နေတယ်ဆိုတဲ့အထက်မှာအောင်တမာရီရွှေဆိုင်အကယ်ဒမီရွှေတန့်စင်လုပ်ငန်းဇွဲထက်ရွှေဆိုင်ဝိဆိုင်ရွှေဆိုင်တို့ကပိုင်းရှင်တွေအပါအဝင်ရွှေလုပ်ငန်းရှင်၁၀ဦးပါဝင်ပြီးသူတို့ကိုဖမ်းဆီးနိုင်ရေးဆောင်ရွက်နေတယ်လို့စစ်ကောင်စီကဇွန်လ၂ရက်နေ့မှာထုတ်ပြန်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့သခိုင်းတိုင်းမျိုးပေါ်များတက်ကစစ်ကောင်စီကိုချိန်မုံမြေဇက်ယူကြီးပျောက်ကြားတက်ဖွဲ့စည်းတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းတွင်ရှိမြို့များပေါ်တက်ကစစ်ကောင်စီတက်ကိုချိန်မုံမြေဇက်ယူကြီးမြို့ပြပျောက်ကြားတက်ဖွဲ့ကိုဖွဲ့စည်းလိုက်ပြီဖြစ်ကြောင်းသိရှိရပါသည်ဇက်ယူကြီးမြို့ပြပျောက်ကြားတက်ဖွဲ့ဟာစကိုင်းတိုင်းမြို့များပေါ်ရှိစစ်ကောင်စီတက်ကိုရှောင်းတခင်ဝင်ရောက်တိုက်ခိုက်ချိန်မုံရန်အဓိကရည်ရွယ်ထားကြောင်းဇီရိုးပျောက်ကြားတက်ဖွဲ့ခေါင်းဆောင်ဘိုးတက်ကြီးကပြောပါသည်လက်ရှိတော့သခိုင်းတိုင်းထဲမှာပဲလှုပ်ရှားမယ်နောက်ပိုင်းမှာတော့ကြဲကြဲပြန့်ပြန့်တခြားမြို့ကိုသွားဖို့ရှိပါတယ်ဒီဟာကကျွန်တော်ကဒီမြို့ပြအတွက်နေမြေပြန့်ကျက်ပြီးတော့အလုံးလုံးဖို့ပေါ့ပထမတစ်ဖွဲ့ရှိပါတယ်တက်ဖွဲ့၃နေက True Fighter ပေါ့နော်ဒါကအရန်ပေါ့အရန်တွေကနေဇက်ယူကြီးဆိုပြီးတော့ကျွန်တော်တို့ဖွဲ့ပေးလိုက်တာဟု၎င်းကပြောပါတယ် True Fighter အဖွဲ့ဟာမြင်းမှုမြို့ပြပျောက်ကြားတက်ဖွဲ့ဖြစ်ပြီးမြင်းမှုမြို့တွင်ရှိစစ်ကောင်စီတက်ကိုရရနီလန်းဖြင့်တော်လန်တိုက်ခိုက်နေသည့်အဖွဲ့ဖြစ်ပါတယ်ဇက်ယူကြီးမြို့ပြပျောက်ကြားတက်ဖွဲ့ကိုစစ်တင်နံပေးခြင်းလက်နက်တက်ဆင်ပေးခြင်းနဲ့ထောက်ပံ့မှုများအားဇီရိုးပျောက်ကြားတက်ဖွဲ့ကတာဝန်ယူသွားမည်ဖြစ်ကြောင်းလည်းသိရပါဗျ။ကျွန်တော်တို့စီစီလုံးလုံးနဲ့ COC အောက်ကနေသွားဖို့အတွက်ကျွန်တော်တို့ပြန်ကျင်းနေတဲ့အဖွဲ့တွေကိုစုစည်းတဲ့ပထမခြေလှမ်းပေါ်တော့ဒေါ်လာရေးအရှိန်ကောင်းမှုအတွက်ဆက်စူးစမ်းသွားပါမယ်လို့လည်းပြောချင်ပါတယ်ဟု၎င်းကဆက်လက်ပြောပါဗျ။ဇီရိုးပျောက်ကြားတက်ဖွဲ့ဟာ NUGE ကကွေးဝင်ကြီးဌာနမှတာဝန်ရှိသူများနဲ့ပြီးခဲ့သည့်လပိုင်းအတွင်းကမြေပြင်နဲ့တွေ့ဆုံရာသတ်မှတ်ကာလတစ်ခုရောက်ပါကလက်နက်တက်ဆင်ပေးမည်ဟု NUG ထံကတိစကားနှင့်ဘုံသဘောတူညီချက်တချို့ရရှိထားကြောင်းစုံစမ်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမည့်သတင်းအကြောင်းကတော့မေလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုရှင်းလင်းနိုင်ခဲ့ကြောင်းစီရီယဟာခါထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်ချင်းပြည်နယ်ဟာခါမြို့ရှိစစ်ကောင်စီတပ်စခန်းများအားတိုက်ခတ်ရမှာမေလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုရှင်းလင်းနိုင်ခဲ့ကြောင်းချင်းလန့်ကာကွယ်တပ်ဖွဲ့ဟာခါစီရီယဟာခါမှယမန်နေ့ဇွန်လ3ရက်ကသတင်းထုတ်ပြန်ပါတယ်ဟာခါမြို့6လမ်းစုံစစ်ကောင်စီကင်းစကန်ကျော်ဘုတ်ရက်ွက်ရှိစစ်ကောင်စီကင်းစကန်လွတ်လပ်ရေးကြောက်တိုင်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းများကိုမေလ18ရက်20ရက်နေ့30ရက်နေ့တို့မှာဒရုန်းဖြင့်ပုံတိချခြင်းစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းများပြုလုပ်ခဲ့ကြောင်းစီရီယဟာခါတာဝန်ရှိသူကပြောပါရယ်မေလ20ရက်နေ့ကကျော်ဘုတ်ရက်ွက်စစ်ကောင်စီဂိတ်ကိုစနိုက်ပါနဲ့ပစ်လိုက်တာမှာစစ်ကောင်စီတပ်သား2ယောက်သေတာတွေ့လိုက်တဲ့မေလ30ရက်နေ့မှာတော့6လမ်းစုံကင်းစကန်ကိုဒရုန်းနဲ့ပုံကျဲတာမှာစကားစားဘက်က2ယောက်တန်ရရတယ်လို့ကြားတယ်ဟုဆိုပါတယ်ဇွန်လ10ရက်နေ့ကလည်းဟာခါမြို့လွတ်လပ်ရေးကြောက်တိုင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များ6လမ်းစုံနဲ့ကျော်ဘုံရက်ွက်ရှိစစ်ကောင်စီဂိတ်စကန်တို့ကိုဒရုန်းဖြင့်ပုံသီးနှလုံးစီချကတိုက်ခိုက်ခဲ့ပြီးထိခိုက်မှုကိုမသိရှိရသေးကြောင်း၎င်းတာဝန်ရှိသူကပြောပါတယ်စစ်ကောင်စီတပ်ဟာဟာခါမြို့တွင်နဲ့မြို့ပြင်ရှိတောင်ကုန်းများနဲ့လမ်းဆောင်များအပါအဝင်နေရောင်18ခုခန့်မှာဘန်ကာများအခိုင်အမာတိစောက်ကကင်းဆောင်လေးရှိကြောင်းစီရီယဟာခါတပ်ဖွဲ့ထံမှသိရှိရပါသည်။ဟ
ဟာကမြို့မှာရှိတဲ့6လမ်းစုံမှာဆိုရင်စကားစာရီအချိန်ပြည့်ရှိတယ်။တည်တည်ချာချာကိန်းစကန့်ချထားတာဘန်ကာရီကကွန်ကရစ်တပေကျော်ထူတယ်လို့ကြားတယ်။ RPG နဲ့ပြစ်တာတောင်မပြတ်ဘူး။မြို့ထဲမှာစောင့်နေတဲ့တိုက်တွေကအုတ်တွေသဲတွေဘီလက်မြေတွေအကုန်ခိုးထားတာ။အဲ့ဒါတွေခိုးပြီးတော့ကင်းတွေစောက်ထားတာဟုချင်းလန့်ကာကွယ်တပ်ဖွဲ့ဟာကတပ်ဖွဲ့တာဝန်ရှိသူကပြောကြားပါတယ်။ယခုတိုက်ခိုက်မှုကို run စစ်ချင်းရေးဟုအမည်ပေးထားပြီးတွန်းချန်တဲ့ကြေကားမျိုးတိန်တိုက်ပွဲမှာအောင်မြင်မှုနဲ့အတူပြန်လာကြတဲ့ရဲဘော်များကိုဂုံပြုတ်ကြိုးဆိုသည့်အနေဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်သည်ဟုထုတ်ပြန်ချက်ကဆိုပါတယ်။တွန်းချန်တဲ့ကြေကားမျိုးတိန်တိုက်ပွဲတွင်ချင်းလန့်ကာကွယ်တပ်ဖွဲ့ဟာခါမှရဲဘော်စလိုက်ပန်တို့ထံနဲ့စလိုက်ပန်ထူပန်တို့ကြာဆုံးခဲ့ပြီး၎င်းတို့အတွက်လေးစားရပါကြောင်းလည်းဖော်ပြထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အရတန်းအစိုးရအပြုံလိုက်တက်ဖြတ်ခံခဲ့ရတဲ့စစ်တွေမျိုးပြိုင်းဖြူရွာဖြစ်စဉ်ပေါ် NUG ပြင်းထန်စွာရှုံချတဲ့တရင်ကိုတင်ဆက်ပေးပါမယ်။မေလ29ရက်နေ့ကစစ်တွေမျိုးပြိုင်းဖြူရွာမှာအရတန်းပြည်သူ50ကျော်တက်ဖြတ်ခံခဲ့ရတဲ့ဖြစ်စဉ်ပေါ်ပြင်းထန်စွာရှုံချတယ်လို့ NUG ရဲ့မနေ့ကထုတ်ပြန်ချက်အရသိရပါတယ်။စစ်တွေမျိုးဆက်ရိုးကြချောင်းပေရှိပြိုင်းဖြူရွာကိုစစ်ကောင်စီပါဝင်တခြားလက်နက်ကိုင်တွေပူးပေါင်းပါဝင်တဲ့အင်အား190ကျော်ရှိတဲ့စစ်ကြောင်းဟာအလုံးရင်နဲ့တရွာလုံးကိုပိတ်ဆို့ခဲ့တာလို့ဆိုပါတယ်။ရွာကိုဝန်းရံပိတ်ဆို့ပြီးနောက်အမျိုးသမီးတက်ကြီးရွယ်ကိုနှုတ်ဆုပ်ကလေးပါမကျန်းလမ်းမော်ထွက်ခိုင်းကအသက်15နှစ်ကနေ80ကျော်အမျိုးသားအမျိုးသမီးစုစုပေါင်းအရက်သားပြည်သူ52ဦးကိုအကြမ်းဖက်နှိပ်စက်တက်ဖြတ်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီဖြစ်စဉ်နဲ့အကြမ်းဖက်စေအုပ်စုဟာနှိပ်စက်ညှဉ်းပန်းတာမနှိမ်ချင်တာနဲ့ရွာတွေကရွှေငွေဖုံးဆိုင်ကဲစားတာတွေကိုခိုးယူခဲ့တယ်လို့ဇွန်လတရက်နေ့ကလည်းပြိုင်းဖြူရွာဘေးကမင်းကင်တော်ရွာတဲ့နဲ့ရွာဟောင်းကိုမိရှုခဲ့တယ်လို့យေတာထားပါတယ်။အန်ယူဂျီနေနဲ့ပြည်သူတရက်လုံးကိုအကျန်းဖက်ဆေးဥစုရဲ့ပြစ်မှတ်ထားတိုက်ခိုက်တက်ဖြတ်မှုဒဏ်ကနေကာကွယ်ပေးနိုင်ဖို့အစွမ်းကုန်စူးစမ်းနေတယ်လို့ပြောဆိုထားပါတယ်။ဒါအပြင်အကျန်းဖက်ဆေးဥစုကကျူးလွန်တဲ့စစ်ရာဇဝတ်မှုတွေအစုလိုက်အပြုံလိုက်တက်ဖြတ်တာတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေမှာပါဝင်ပတ်သက်သူအလုံးကိုတရားဥပဒေရှေ့မှောက်ကိုအမြန်ဆုံးပို့ဆောင်မယ်လို့ထုတ်ပြန်ထားချက်အရသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တင်ဆက်ကြောင်းကတော့ငပလီကန်းချီအနီးစစ်ကောင်စီတပ်နဲ့အေအေတို့တိုက်ပွဲပြင်းထန်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ကနမဲကျော်ငပလီကန်းချီအနီးမှာရှိတဲ့တန်တွဲခရိုင်ငပလီမြို့ကော့ရွာအနီးမှာဇွန်လ2ရက်ကစလို့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲပြင်းထန်နေပြီးဇွန်လ4ရက်ဒီနေ့မနက်ပိုင်းမှာလည်းစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နဲ့ပုံကျဲတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါရယ်။လက်ရှိမှာငပလီကန်းချီနဲ့တဆက်တည်းဖြစ်တဲ့ကော့ဇပတ်ကြီးမစင်ကုန်းတန်းစတဲ့ရွာတွေကဒေသခံ200ကျော်တန်တွဲမြို့ဝကိုထွက်ပြေးခဲ့ပြီးကျန်တဲ့ဒေသခံတွေကတော့တိုက်ပွဲတွင်ပိတ်မိနေတယ်လို့ဒေသခံတအူးကပြောပါရယ်။ကော့ရွာနီကတောင်တန်းပေါ်မှာအထိုင်ချထားတဲ့စစ်ကောင်စီအမြောက်တပ်ကိုရခိုင်တပ်တော်အေကဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲပြင်းထန်ခဲ့တာလို့ဆိုပါရယ်။စစ်ကောင်စီတပ်ကတော့လေကြောင်း၊ရေကြောင်း၊ကုန်းကြောင်းစတဲ့ပတ်ပေါင်းစုံကနေအပြင်းထန်ခုခံနေတယ်လို့ဒေသခံကပြောပါရယ်။စစ်ကောင်စီရဲ့လေကြောင်းနဲ့ကုန်းကြောင်းကနေပြစ်ခတ်မှုတွေကြောင့်ရဲသားတို့ဒဏ်ရာရရှိကြတယ်လို့ငပလီကန်းချိန်မှာ Jasmine Ngapli Resort Hotel မှာလည်းအဆောက်အုံထိခိုက်ပျက်စီးသွားတာရှိတယ်လို့ဒေသခံတွေကပြောပါရယ်။တန်တွဲမြို့နယ်မှာပြီးခဲ့တဲ့ April 22ရက်ကစလို့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲပြင်းထန်နေတာဖြစ်ပြီးစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးပြစ်ခတ်မှုတွေကြောင့်ပြီးခဲ့တဲ့မေလအတွင်းမှာအရဲသား23ဦးသေဆုံးပြီး9ဦးထပ်မံတဲ့ဒဏ်ရာရ